အားလုံးပဲမင်္ဂလာပါနော်။ဒီနေ့ကတော့စွမိုးကျူတွေတုံးပြီးရောမွေးချိန်မှန်ကိုချိန်ညှိတာနဲ့ပတ်သက်ပြီးရောပြောပြလို့မှာဖြစ်တယ်ပေါ့နော်။အဲ့တော့ဒီမွေးချိန်မှန်ကိုဘယ်လိုချိန်ညှိသလဲဆိုတာကိုမပြောခင်ပေါ့နော်။စွမိုးကျူနဲ့ပတ်သက်ပြီးရောအရင်ဆုံးပြောပြလို့မှာဖြစ်တယ်ပေါ့နော်။အဲ့တော့စွမိုးကျူဆိုတဲ့နေရာမှာပေါ့နော်။နံပါတ်1နေ့သခင်ဖြစ်တယ်ပေါ့နော်။နေ့သခင်အဲ့ဒီနေ့သခင်ဆိုတာကတကင်းတစ်ဘက်မှာဆိုရင်နေ9နေရှိရဲ့အဲ့နေရဲ့အတီးဒီမှာဆိုရင်ဂျိုတလုံးစီကနေပြီးတော့စိုးမိုးတယ်ပေါ့နော်။အဥပမာပြင်တင်းငွေနေနေဦးတင်းငွေကစိုးမိုးသလိုတင်းလာနေဦးတင်းလာဂျိုကစိုးမိုးတယ်ပေါ့နော်။အဲ့တော့နေရဲ့ဒီကူယူတဲ့နေရာမှာပေါ့နော်။ဟိန္ဒူနီတိုင်းဒီနေ့နေထွက်ချိန်ကနေပြီးတော့နောက်တဲ့နေ့နေထွက်ချိန်ကိုယူတာဖြစ်တယ်ပေါ့နော်။အဲ့ဒါတွေကတော့အင်္ဂဝိဇ္ဇာသင်ဘူးရဲဆိုရင်ဒါအင်္ဂဝိဇ္ဇာအတိုင်းပဲပေါ့နော်အဲ့တော့နေသခင်ပြီးရင်စံယတ္တိယာယာစီသခင်ဂျူပေါ့နော်အပြီးရင်အစံစီနခတ်သခင်ဂျူအဲ့ဒါပြီးရင်ဒီလက်ရှိပေါ့နော်တွက်ချက်နေတဲ့အချိန်မှာရှိတဲ့လက်တီတဲ့ယာစီသခင်ဂျူပေါ့နော်အဲ့ဒီနည်းအားဖြင့်ပြောရင်လက်သခင်ဂျူပေါ့နော်တွက်ချက်အချိန်မှာရှိတဲ့လက်တီတဲ့ယာစီသခင်ဂျူအပြီးလို့ရှိရင်အဲ့လက်စီးရဲ့နက္ခတ်ပေါ့နော်အဲ့လက်စီးရဲ့နက္ခတ်သခင်ဂျူဆိုပြီးတော့အဲဒီလိုမျိုးပေါ့နော်စွမိုးဂျူအဖြစ်အဲ့ဒါအဲ့မဲ့ဒီမှာဗာထက်တွေ့ရမလဲဆိုရင်အဲ့စွမိုးဂျူရင်းနဲ့ဆိုင်တဲ့ယာစီတွေမှာယက်တည်နေကြတဲ့ယာဟုနဲ့ကိတ်ပေါ့နော်အဲ့လိုမျိုးယာဟုနဲ့ကိတ်ဟာဆိုရင်အခုပြောတဲ့ဒီစွမိုးဂျူ၅လုံးနဲ့ပတ်သက်ဆက်ဆိုင်တဲ့ယာစီတွေမှာပေါ့နော်တကယ်လို့ယာဟုနဲ့ကိတ်ယက်တည်နေတယ်ဆိုရင်အဲ့သူတို့ကိုလည်းထည့်ပြီးတော့တွေ့ရမယ်လို့ဆိုတော့ပေါ့နော်။ဒါကြောင့်မလို့ဒီယာဦးနဲ့ကိတ်ကိုလည်းပဲမေ့ထားလို့မရဘူးပေါ့နော်။အဲ့တော့ခုနကပြောခဲ့တယ်ပေါ့နော်စံသခင်။စံသခင်ဆိုတာကဟလာတင်းင်းလာကမိတ္တမှာရောင်းနေတယ်ဆိုလို့ရှိရင်ဟလာမိတ္တရဲ့ယာတိသခင်ဒီအင်္ဂါဖြစ်တယ်။ဒါကြောင့်မလို့စံသခင်ဒီအင်္ဂါဖြစ်တယ်။တကယ်လို့ပြိဿကိုရောက်တယ်ဆိုရင်စံသခင်ကတောက်ကြဖြစ်တယ်။တကယ်လို့ပေါ့နော်အတန်ရာစီမှာရောက်တယ်ဆိုရင်စံသခင်ဒီတင်းငွေဖြစ်တယ်ဒီလိုမျိုးပေါ့နော်အစံစီနက္ခတ်ဆိုတာကြတော့ဥပမာမိဇာရာစီမှာဆိုလို့ရှိရင်အတ္တဝဏီရှိရဲ့ဗရဏီရှိရဲ့ပေါ့နော်နောက်တစ်ခါစတ္တိကလည်းရှိတယ်အဲ့မှာစံရဲ့သူရောက်ရှိနေတဲ့ပေါ့နော်ယာစီအန္တာလိတ်တာအတိကြာရာပေါ့နော်အတ္တဝဏီနက္ခတ်ဖြစ်ရှင်ဖြစ်မှာပေါ့နော်ဗရဏီလည်းဖြစ်ရင်ဖြစ်မယ်အဲ့ဒါကြောင့်မလို့စံစီနက္ခတ်သခင်ဆိုတာကဥပမာဖြင့်အတ္တဝိနက္ခတ်ရဲ့နေပေအတွင်းဖြစ်တဲ့ယာစီအန္တာလိတ်တာမှာစံတီရှိရဆိုရင်စံဒီအတ္တဝိနက္ခတ်ကိုစီတာတဲ့စံအဲ့ဒါကြောင့်မလို့စံစီနက္ခတ်သခင်ဒီကိတ်ဖြစ်တယ်ပေါ့နော်ဗရဏီနက္ခတ်ရဲ့နေပေအတွင်းမှာကြောက်နေတယ်ဆိုရင်စံစီနက္ခတ်သခင်ဒီတောက်ကြဖြစ်တယ်ပေါ့နော်အဲ့လိုမျိုးစံစီနက္ခတ်သခင်ကျိုးဆိုတာကိုပြောတာပါနောက်တကတွေ့တဲ့အချိန်မှာရှိတဲ့လက်ပေါ့နော်လက်သခင်လက်ကမယားဒီမှာရှိရင်လက်သခင်ဒီကြဇာပရိလက်ကကာရမှာရှိရဆိုရင်လက်သခင်ဒီစနေဒါတော့အလုံးလေးသိပြီးသားပေါ့နော်နောက်တကလက်စီနက္ခတ်သခင်ဂျိုးဒီလိုပဲလက်စီနက္ခတ်သခင်ဂျိုးဆိုတာလဲခုနတော့ကစန်းစီနက္ခတ်သခင်ဂျိုးလိုပဲအဲ့လက်ယက်တီတဲ့ယာစီအန်သာလိတ်တာအရာပေါ့နော်အဲ့ဒီသူကြောက်တဲ့နက္ခတ်ရဲ့နေပေအတွင်းမှာပေါ့နော်အပင်နက္ခတ်တော့ပေါ့နော်ဥမာတရောနက္ခတ်ရဲ့နေပေအတွင်းမှာကြောက်တဲ့ဆိုရင်လက်စီနက္ခတ်တကင်ဒီတင်းလာဖြစ်မယ်ပေါ့နော်အဒနာတိတ်တာနက္ခတ်ရဲ့နေပေအတွင်းကြောက်တဲ့ဆိုအင်္ဂါဖြစ်မယ်ပေါ့နော်အဲ့လိုမျိုးပေါ့နော်အဲ့ဒါတော့လက်စီနက္ခတ်တကင်ချိုးပေါ့နော်အဲ့ဒါဒါလေးတွေကတော့တည်ပြီးသားလည်းဖြစ်မှာပါပို့ပြီးတော့တည်အောင်ထက်ပြီးတော့ပြောပြတာဖြစ်တယ်ပေါ့နော်အဲ့ဒီလိုမျိုးစမိုးဂျူ၅လုံးကိုထုတ်ပြီးသွားပြီပေါ့နော်အဲ့ထုတ်ပြီးသွားတဲ့အခါမှာပေါ့နော်အာကြီးတဲ့စမိုးဂျူရွေးရအဲ့လိုရွေးတဲ့အခါမှာပေါ့နံပါတ်၁ကလက်စီနက္ခတ်သခင်ဂျူဟာအာအကြီးဆုံးဖြစ်တယ်ပေါ့နော်ဒုတိယအနေနဲ့ကလက်စကင်ဂျူဟာအာကောင်းတယ်နောက်တစ်ခါစန်စီနက္ခတ်သခင်ဂျူဟာတတိယအာကောင်းတယ်ပေါ့နော်အဲ့ဒါပြီးရင်ဒီကစန်သခင်ဂျူပေါ့နော်စန်ယက်တီရဲ့ယာစီသခင်ဂျူစန်သခင်ဂျူသူကသရုထအာကောင်းတယ်ပေါ့နော်နောက်တစ်ခုကကျတော့နေသခင်ဂျူဟာ
အကောင်းနော်သူကတော့နောက်ဆုံးခြင်းဖြစ်အကောင်းနော်ဒီလိုနေ့အဖြစ်အကောင်းနာတွေကိုစဉ်းစဉ်ရှိရပါနော်စုံမှုကြမှာဆိုရင်ဒီလိုမျိုးအကောင်းနဲ့ဟာတွေကိုရွေးပြီးတော့သုံးရမှာဖြစ်တယ်ပေါ့နော်နောက်တစ်ခုတစ်ခုရှိတာပေါ့နော်ဒီနေ့သခင်ကျိုးဆိုတဲ့နေရာမှာပေါ့နော်အဲနေ့သခင်ကျိုးဟာဒီအာအစဉ်စဉ်ယူလိုက်တဲ့ကမှာသူကအာနေဆုံးတော့ဖြစ်တယ်ပေါ့နော်အဲဒါပေမဲ့လည်းပဲအဲ့ဒီန
ตัวอากองเนี่ยจูดลงผิดล่ะบ่เนาะอะแล้วนี่တော့ตริชะปูหลูเลยบ่เนาะเออดีเนี่ยมายาฮูเนี่ยเกยจองโหเนเน่เปียวโหหลูล่ะบ่เนาะยาฮูเนี่ยเกยหาဆိုလို့ရှိရင်ကိုယ်စလေဂျူရီဖြစ်တဲ့အတိုင်းပေါ့เนาะသူတို့ကိုယ်စားပြုတဲ့ဂျူနဲ့တက်ဆိုင်တဲ့အကြောင်းချင်းအရာတွေဘူးပေါ့เนาะအဲဂျူရီတဲ့ပို့ပြီးတော့အာကြီးစွာလောက်ဆောင်လေးရှိတယ်ပေါ့เนาะအဲဒါကြောင့်မလို့ရာဟုရဲ့ကိတ်ရဲ့ပေါ့เ
အနောက်တစ်ခုကသူတို့ကိုမြင်တဲ့ဂျူတွေရဲ့ကိုယ်စားကိုလည်းလှုပ်လှုပ်တယ်။နောက်တစ်ခုကသူတို့တည်နေတဲ့နတ်ခတ်သခင်ရဲ့ကိုယ်စားပေါ့နော်။အဲအဲ့ဒီယာဟုတို့ကိတ်တို့ပေါ့နော်။အဲသူတို့စီနင်းထားတဲ့နတ်ခတ်တွေရှိမှာပေါ့နော်။အဲ့တော့အဲ့ဒီနတ်ခတ်သခင်ရဲ့ကိုယ်စားကိုလည်းသူတို့ကအားကြီးစွာလှုပ်လှုပ်တယ်ပေါ့နော်။အနောက်တစ်ခုကသူတို့ရည်တည်တဲ့ယာစီသခင်ရဲ့ကိုယ်စားပေါ့နော်။ဒီလိုမျိုးအဖြစ်ပေါ့နော်။ယာဟုနဲ့ကိတ်ဟာအာကြီးစွာအလုပ်လုပ်တယ်ဆိုတာကိုလည်းသိထားမှာဖြစ်တော့နော်အဲ့တော့အာကြီးဓာတ်တွေကိုစက်ပြီးတော့လေ့လာမယ်ဆိုရင်ပေါ့နော်အုတ်မူတဲ့ဂျိုပိုင်နှက်ခတ်ကိုစီးထားတဲ့စူမိုဂျူပေါ့နော်အဲ့တော့ဒီကုနာရောကထုတ်လိုက်တဲ့စူမိုဂျူတွေထုတ်လိုက်တယ်အဲ့ထုတ်လိုက်တဲ့စူမိုဂျူတွေထဲမှာပေါ့နော်အဲဘယ်စူမိုဂျူကအုတ်မူတဲ့ဂျိုပိုင်နှက်ခတ်ကိုစီးထားတယ်လေပေါ့နော်အဲအဲ့ဒီစီးထားတဲ့ဂျိုတီးပေါ့နော်အာအကြီးဆုံးစူမိုဂျိုတခုဖြစ်တယ်လို့ဆိုတော့ဗောနော်နောက်တစ်ခုကစူမိုဂျိုပိုင်တဲ့နက်ခက်ဒီဗုဒ္ဓီစီထားတယ်ဆိုလို့ရှိရင်လည်းပဲအဲ့ဒီဂျိုဟာအာကြီးတဲ့ဂျိုဒလုံးဖြစ်တယ်လို့ဆိုတော့ဗောနော်နောက်တစ်ခုကကျတော့လက်ကိုလမ်းမြင်နေတဲ့ဂျိုကလည်းအာကြီးတဲ့စူမိုဂျိုဒလုံးဖြစ်တယ်လို့ဆိုတော့ဗောနော်နောက်တစ်ခုရှိသေးတယ်လက်နဲ့ပူးတဲ့ဂျိုတွေဗောနော်အဲလက်နဲ့ပူးတဲ့ဂျိုတွေကိုလည်းစူမိုဂျိုဖြစ်နေသုံးပါတယ်အဲဒီနေရာမှာဆိုလို့ရှိရင်ပေါ့နော်ပူရအတွက်ဆိုရင်လည်းပဲနံပါတ်လက်နဲ့ပူတဲ့ဂျူဟာစူမိုဂျူဖြစ်တယ်ပေါ့နော်အဲတော့ခုလိုမျိုးပေါ့နော်အာကြီးရာတွေကိုရွေးချယ်စီစစ်ပြီးဆိုရင်စူမိုဂျူနဲ့ပတ်သက်ပြီးရောစီစစ်ဖို့နီလန်းလေးရှိသေးရပေါ့နော်ဒီစူမိုဂျူတွေဟာဆိုရင်ပေါ့နော်အသက်ဝင်ပြီးအလုပ်လုပ်နေသလားမလုပ်ဘူးလားဆိုတာကိုလည်းစီစစ်ရမယ်ပေါ့နော်အဲဒါကြောင့်မလို့ပေါ့နော်စူမိုဂျူမှာလည်းပဲအလုံးလုံးတဲ့စူမိုဂျူရှိသလိုအလုံးမလုံးတဲ့စူမိုဂျူလည်းရှိတာကိုသိရမယ်ပေါ့နော်။အဲနံပါတ်1အဖြစ်ပေါ့နော်။စူမိုဂျူတလုံးဟာပေါ့နော်။ကိုဆုံးဖြတ်ချက်ပေးရမယ်သက်ဆိုင်ရာဘာဝကိုဖြစ်စည်းထိခိုက်စေမယ်အဲ့ဒီဘာဝကနေပြီးရောပေါ့နော်။အရှိတန်တို့စနေတန်တို့ပေါ့နော်။အဲ့ဒီတန်ဘာဝတွေရဲ့ဇက်ဆောင်ဂျူပိုင်တဲ့ဗုဒ္ဓမှာဖြစ်လို့ရှိရင်ပေါ့နော်။အဲ့စူမိုဂျူဟာပေါ့နော်။အဲ့ဒီအကြောင်းကိစ္စအတွက်ဆန်းဆောင်တဲ့နေရာမှာအရာမရောက်တော့ဘူးလို့ဆိုတော့ဗောနော်အဒီအားလေးရလဲတော်တော်ကိုရေးကြီးတယ်ဗောနော်အဒါကတော့မွေးချိန်ချိန်ကြီးရနဲ့မဆိုင်ဘူးဒါစိုးမိုးချုံနဲ့ပတ်သက်ပြီးတော့ဒါအရင်တင်နေပြောတာဖြစ်တယ်ဗောနော်နောက်တစ်ခုကကြတော့ဗောနော်နောက်ဆုံးနေတယ်ဗောနော်ဂျူတလုံးကနောက်ဆုံးနေတယ်ဝကြသွားနေတယ်အဲ့ဒီဂျူရဲ့ဗုဒ္ဓမှာစီနင်းနေလို့ရှိရင်ဗောနော်အဲ့စိုးမိုးဂျူဟာအသုံးမဝင်တဲ့ဂျူဖြစ်တယ်လို့ဆိုတယ်ဗောနော်ဒါပဲမလဲပေါ့နော်အဲ့စူမိုဂျူကိုယ်တိုင်ကဝကြသွားနေတယ်ဆိုရင်တော့အဲ့ဒါကိစ္စမရှိဘူးပေါ့နော်အတူကိုယ်တိုင်စူမိုဂျူတလုံးဟာဆိုရင်သူကိုယ်တိုင်ဝကြသွားနေလို့ရတယ်ဒါပဲမလဲပဲပေါ့နော်နောက်ဆုံးနေတဲ့ဝကြသွားနေတဲ့ဂျူရဲ့ဗုဒ္ဓမှာရှိနေရင်တော့သူဟာစူမိုဂျူဖြစ်နေအသုံးမဝင်တဲ့ဂျူဖြစ်သွားတယ်လို့ဆိုတော့ပေါ့နော်အနောက်တစ်ခုကကျတော့စူမိုဂျူဟာပေါ့နော်ဝကြသွားနေတယ်ဒါပေမဲ့အတည့်သွားတဲ့ဂျူပိုင်နှက်ခတ်ကိုစီးထားတယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီစူမိုဂျူကညွန်ပြတဲ့အဂျူမပြည့်စုံဘူးလို့ဆိုတယ်ပေါ့နော်အဲ့တော့ရှင်းအောင်ပြောရင်နောက်ဆုံးနေတဲ့ဂျူပိုင်ဗုဒ္ဓမှာစီးနင်းနေမှသာအဂျူပေးခြင်းမရှိတာပေါ့နော်ဒါရှင်းအောင်ပြောမယ်ဆိုရင်စူမိုဂျူတလုံးဟာပေါ့နော်နောက်ဆုံးနေတဲ့ဝကြသွားနေတဲ့ဂျူရဲ့ဗုဒ္ဓမှာ
sinin ni ma da a chu pe chin ma shi da phit de a so mo ju wa tu ko ran wa ja twa ni bi me bo no a te twa de jo wa ne khat ku si da de so yin a ri tu ta san ya ba wa ye a chu ma pye si u da chang tu so mo ju phin ne tong wa me lu so de bo no naw de khu bo da a ro yari pye pe ko wa bo no a ro ba ri pe ma le so yin Now, so near a jobody mass in any resumuju payame, Dakona Bioidavana. And now the gua, some chayame pedanaye, omnium pieces in a net sumuju le payame, Dale, Conaruma Bioidavana, Luta Sanya Bawani, Biojidule Yare, Shitten Senatan says on Pide, that's on a body massuin, a sumuju payame, bono. Or a sevi buame suin, bono. He sumuju ne better view. Jobu, Jumian Bono, a dario let you send out my bono. I did choose the ari bono, the usari or the ari utemisin lau, no? Send that I see, messenger I see, no? The grandero, Jumian Jobu, Mulasadama, a tonelu, Surebono, a huya mado, yahoo debe, a miazon tonelu, Sure. I'm a diso mojo maro. Jumingu, Toma, Bobio, Pido Melu. So Jara, Miarevo, no? At the two are lady Jumingu, Toma, who the two are let Toma, eh? Dara, or not, till you knew we were a quaverari, she, no? At Dodo Nyaleve, let we do it on Yavono. At the Jubu Jumia solution leve, Lu Ate Surahu, Ta let we yaro, Lu Ate Surahu, two yavare, Taro Kune de Lu. Ti Yusao Lekan Luyare, Lemakan Luyar, no, Daro Ti Jongyadu, Pizu on Jobi Lavano. Adiniama Jojinaro, Sumuju Ma, Jumingu, Tomba, Uyama so in all Yahoo Debe, Miazon Tone, Adigaro, Jubu Jumia, La Mulazadama, Tone, Bono, Dilorio Tita, no. Nadukua, Bono, Kibi Mulazada, Jubu Nepetelusi. The lone at the lone bono, two the lone at the lone ha, chow and da da mamoin, she and da so in purelu, pure bono. A uma apian bono, the nangu is in second and da bono, at the nila so in senna and da, tilomioqua with so in, two purelu, sure bono. A dae meleve, di so mojo masso in or, yadi de kuma, she de, two shin is so in or, two bulu is you sarelu, sure bono. A raw and natural apian do a meso in. Jo de long see that in Neka, so mojo rema, Bawen Laresuin, Tebio, since I made a suburbano. Narga, so mojo de long harbono, Tugura and Waja Dwadi Pisi, Madwadi Pisi, bono. Waja Dwani and Nekaboma, see needed suin, a suba, so mojo, Tebio, since I bomlo, bono. And Narguha, so mojo de long ha, Tugura and Waja Dwadi Pisi, Madwadi Pisi. A day, Dwani the Nekabo, my senior, as we in. I so mojo would have you since I'm, no? And now the gua, Joe the Lone House, we in Bono. What ya do I have to see, Madora, if you see Bono? I do ah, so mojo rema, Bawen and Nekad the Lone who seen him as we in Bono. Tamamo in, do ah, what ya do I didn't let me see who so in. I do would have you since I'm, no? Hello, she on your and Joe the Lone ha. Two good and watch out the pissy, Madwazi pissy, bono. A rich you are, bono. So much you rema power need a naked long who seen him, so yen bono. A naked garo, watch out the machia, bono. I do see the naked king. Two are all. Watch out the machia, bono. I alone you so yen. I do tell you, since I made you so, bono. Hello, could you get a lady garo, bono? So much you never did it. Didn't did I dally, pity bono. ဟဲ့တော့ခုဆက်ပြီးရောဗောနော်စုံမိုးကျူတုံးပြီးရောမွေးချိန်ကိုချိန်ကြီးရနေပတ်သက်ပြီးရောခုဆက်ပြီးပြောပြီးတော့မှာဖြစ်တယ်ဗောနော်အဲ့တော့မွေးချိန်ဆိုတဲ့နေရာမှာလည်းပဲเนาะကလေးမွေးဖွားတဲ့အခါမှာဗောနော်ခွဲစိတ်ခံမွေးခံနေမှာဗောနော်ဆရာဝန်နေဆရာမတွေဗောနော်အဲ့ရက်မှာမွေးနေအရက်လက်သေးဗောနော်အဲ့သူတို့ဟာဒီမွေးပြီးတဲ့အခါမှာကလေးကိုအဆုပ်ပွင့်အောင်ဗောနော်အဲ့မွေးပြီးတဲ့အခါမှာကလ
so bu yang so biu, liu sao tu ta biu,
ကလေးရဲ့ကြောကုန်းအသားရပုတ်ပြီးလေးရှိတယ်ပေါ့နော်အဲ့အခါကျရင်ကလေးကအဆုပ်ပွင့်လာပြီးရုပ်ရည်ရဲ့အော်ပြီးငိုရကြတယ်ပေါ့နော်အဲ့တော့ကေဘီစနစ်ကပေါ့နော်ရှူတဲ့မွေးခြင်းဟာဆိုရင်ကလေးနေနေပေါ့နော်အဲ့လိုမျိုးအဆုပ်ပွင့်လာပြီးရောကလေးအော်ငိုတဲ့အချိန်ကိုရှူတာဖြစ်တယ်ပေါ့နော်အဲ့ဘာဖြစ်လို့တော့ဆိုတော့ဟလာသူအဆုပ်ပွင့်လာပြီးရောတက်ရှူလိုက်တာပေါ့နော်စပြီးတက်ရ
တွေ့တဲ့အချိန်ဖြစ်တယ်လို့အဲ့ဒါ KB စနစ်ရဒီလိုမျိုးမှတ်ယူတယ်ပေါ့နော်အဲ့ဒါကြောင့်မလို့ဒီအခုစုံမိုးကြိုရဲ့အကူညီနဲ့ပေါ့နော်မွေးဖွားချိန်ကိုချိန်ညှိတယ်ဆိုတာကအဲ့လိုမျိုးပေါ့နော်ကလေးဟာပေါ့နော်အစုပ်ပွင့်ပြီးတော့ရုပ်ရည်အောင်ငိုတဲ့အချိန်ဟာအသက်ဆရှူတဲ့အချိန်လို့ပြောရင်လည်းရတယ်ပေါ့နော်အဲ့တော့အသက်ဆရှူတဲ့အချိန်ဒီလူပုံလောကကိုသူစတင်ရောက်ရှိတဲ့အချိန်လို့ဒါ KB စနစ်ရအဲ့လိုမျိုးမှတ်ယူတယ်ဒါကြောင့်မလို့စုံမိုးကြိုရဲ့အကူအညီနဲ့ဒီမွေးဖွားချိန်ကိုချိန်ညှိတာဟာအဲ့အချိန်ကိုချိန်ညှိတာဖြစ်တယ်ပေါ့နော်အဲနောက်တစ်ခါကလေးတွေအဲမွေးဖွားဖို့ခွဲစိတ်မွေးဖွားဖို့ပေါ့နော်အဲ့လိုမျိုးခါပေးတဲ့အခါမျိုးမှာဆိုလို့ရှိရင်လည်းအဲ့ပေးတဲ့အချိန်ခါသည်ပေါ့နော်အခုလိုမျိုးကလေးအစုပ်ပွင့်ပြီးရုပ်ရည်အောင်ငိုတဲ့အချိန်ကိုရွေးချယ်တာဖြစ်တယ်ပေါ့နော်မွေးချိန်အမှန်ကိုချိန်ညှိရတဲ့ပတ်သက်ပြီးတော့ Horary Astrology ဆိုတဲ့ရီရာစစ်စာအုပ်ထဲမှာဆရာကြီးခရစ္စနာမူဒီပြောထားတာလေးတွေကိုဒါဆွေးနွေးပြီးမှဖြစ်တယ်ပေါ့နော်အဲဒီစာအုပ်ထဲမှာဆိုရင်ပေါ့နော် Session 5 Ruling Planet ဆိုတဲ့အခန်းမှာဆိုရင်ပေါ့နော် The Correct Time of Birth ဆိုပြီးတော့ဒါနမူနာနဲ့တကွာဖော်ပြထားတာရှိတယ်နောက်တစ်ခုက the correct position of the lagna ဆိုပြီးတော့ရှိရဲအဲနောက်တစ်ခါ ruling planet and the correct date and time of birth ဆိုပြီးတော့ရှိရဲပေါ့နော်အဲတော့အဲ့မှာဆိုရင်ဒီ correct time of birth မှာဆိုရင် norm day ပေါ့နော်ဒီနေ့မှာဆိုရင် even though we have got wash cloth and land medical attendant to attend upon the liver case andNote down the extra time of the bath. စသဖြင့်ပေါ့နော်။ဒီဟာကိုအချိန်ကုန်သက်သာအောင်ပေါ့နော်။ဒီတိုင်းအချက်မြင့်ပဲပြောပြလိုက်ပြန်ပေါ့နော်။အဲဒီဟာနဲ့ပတ်သက်ပြီးရောပေါ့နော်။ဆရာကြီးဦးမြင့်မောင် BADDR လည်းပဲပေါ့နော်။လူမှုရေးပြဿနာနခတ္တပေတင်ကျန်းကြီးဆိုပြီးရောဒါဘာသာပြန်ထတာရှိပါတယ်။အဲနောက်တစ်ခုကကြတော့ဆရာကြီးဦးမြင့်တွင်ကလည်းပဲဟူရပေတင်ကျန်းဆိုပြီးရောဒါဘာသာပြန်ထားတာရှိပါတယ်အဲ့တော့ဒီလိုမျိုးမူရင်းကိုချပြပြီးတော့ပေါ့နော်ပြုတ်ပြတာဆိုတာကပေါ့နော်တိရမှတ်တဲ့လူမှာပို့ပြီးတော့အားရှိအောင်နောက်တစ်ခါကိုတိုင်းဖက်ကြည့်ခြင်းနဲ့ဖက်ကြည့်လို့ရအောင်ဆိုပြီးတော့ဒါအခုလိုမျိုးချပြပြီးတော့ပြောပြရဖြစ်တယ်ပေါ့နော်အဲ့တော့ဒါလေးကိုအကျဉ်းများဖြင့်ပြောရမယ်ဆိုရင်အခုခေတ်မှာဆိုရင်ပေါ့နော်နိုင်ရည်ရှိကြတယ်ပေါ့နော်စေပညာရှင်တွေကလည်းပဲအဲမွေးဖွားချိန်တွေကိုအတိအကျမှတ်သားပေးကြတယ်ပေါ့နော်အဲဒါပေမဲ့ပေါ့နော်အမိဘတွေကအဲ့လိုမျိုးမှတ်တမ်းတွေပျောက်ဆုံးကုန်တတ်တယ်ပေါ့နော်အဲတချို့ကလည်းဒုက္ခတွေကြီးကိုကိုရမဲ့ကြီးဖြစ်ပြီးတော့အဲသူတို့ဇာတာတွေပျောက်ကုန်တယ်ပေါ့နော်အဲဒါကြောင့်မလို့သူတို့မွေးတဲ့ရက်ကိုအတိနိုင်ပေမဲ့မွေးဖွားတဲ့အချိန်မှန်ကိုတိဖို့ကတော်တော်လေးခရင်နေလို့ဆိုတယ်ပေါ့နော်အဲဒါမလို့မွေးဖွားချိန်ကိုရှာဖွေဖို့ဟာဆိုရင်ဟေနူယောအစနေမှာဆိုရင်ဘေးရင်စည်းကမ်းမျိုးမျိုးရှိတယ်အဲ့လိုပဲအနောက်တိုင်းမှာဆိုလို့ရှိရင်လည်း prenatal approach မမွေးဖွားခင်ပေါ့နော်ပရိသေဇာတာစနစ်ဆိုတာရှိရပေါ့နော်အဲ့လိုမျိုးပေါ့နော်စနစ်တွေရှိတယ်ပေါ့နော်ဒါပေမဲ့အဲ့စနစ်တွေကအကွာလောက်အောင်သုံးမဝင်ဘူးပေါ့နော်အခုပြောပေးမယ်စုံမိုးဂျူတွေဖြစ်တဲ့အဆုံးဖြတ်ပေးချိန်မှာအုပ်ဆိုးတဲ့ဂျူတွေကသာအသုံးဝင်နေလို့ဆိုရပေါ့နော်အဲဒါပြင်ပေါ့နော်လက်တွေ့တာရကပေါင်းများစွာကိုလည်းပဲ Astrology and Writer ဆိုတဲ့မဂ္ဂဇင်းမှာရေးသားဖော်ပြထားတယ်လို့ကြာကြီးကဆိုရပေါ့နော်အဲတော့ဒီဟာနဲ့ပတ်သက်လို့လည်းပေါ့နော်ဆရာကြီးဦးမြင့်တွင်ဘာသာပြန်ထားတဲ့ဟာလေးကိုပဲဖတ်ပြမယ်ပေါ့နော်အဆုံးဖြတ်တဲ့ချိန်မှာပေါ့နော်ပြဿနာလက်တည်နေတဲ့နခတ်ဂျူရဲ့လက်တခင်ကျူရဲ့စန်းတခင်စန်းတိနခတ်တခင်ကျူတို့မှတ်သားပါတဲ့။နောက်ပြီးတော့နေ့တစ်နေ့ဒ
Digne nitragan in orini nitra at each in galau, dear Lucore, no? Nate kingule matava, no? Adiju ngaloha, so muzuriva. Pio pejua, watcha dwani, juva neca martini devo, no? Stini de tura lesser sebi, a juri, petro liba. A day dwani de juva neca devo martini de juri uda, which have you matava, no? Hello, tiara, so muzu, John Lipdora. အဲ့ဒါနဲ့ပတ်သက်ပြီးတော့လေဒီရှိပိုင်းမှာဆိုရင်အခုလိုမျိုးပေါ့နော်စုံမိုးကျူဆိုပြီးတော့ရှင်းပြခဲ့ပြီဖြစ်တယ်ပေါ့နော်ဒါကြောင့်မလို့ဒါတွေကတော့မသိကြမရှိဘူးပေါ့နော်ဒီတော့မှာသူ့လက်ဟာအဲ့ဒီစုံမိုးကျူတွေကဂျိုတစ်ခုပိုင်းနဲ့ယာသီဒုံမုတ်နက်ခတ်ဒုံမုတ်ဗုဒ္ဓဝိဗုဒ္ဓနက်ခတ်ပေါ်မှာတည်ရဆိုတာဆုံးဖြတ်နိုင်မှာပေါ့နော်အဲ့ဒါမှမဟုတ်ဒီအချိန်မျိ
ma tong bun zai ni tane ti si ni da phit de bo no kuba ma a phin atawani nakhet so yin kai ga pai ne maita ma si ye elo be tei ma si ye ma ga nakhet ku le kai ga pai de lu no da ga di danu ya si ma si ye mula nakhet ku le kai ga pai ne a di lu myo di nakhet de ku tuku ha so lo shi yin tong bun zai ni ti si ni de bo no a da jaw ma lu bo no ဒီစနေရာဒီစောင်းမှာဆိုလို့ရှိရင်ဖြစ်နိုင်တဲ့နေရာဒီ၃နေရာရှိနိုင်တယ်လို့ဆရာကြီးကပြောတာဖြစ်တယ်ပေါ့နော်ဒါကြောင့်ပြဿနာရှင်ကိုမနေ့ပိုင်းမွေးတာလားနေ့လယ်ပိုင်းလားညနေပိုင်းလားဆိုတာကိုမေးရမယ်အဲ့နောက်တစ်ခုကသူ့ရဲ့မွေးနေ့တက်ရက်အရာပေါ့နော်ဘယ်ဟာဒီမှာဖြစ်မယ်ဆိုတာကိုရွေးချယ်ပြီးတော့စောစောကပြောခဲ့တဲ့၃နေရာတည်းကသူ့မွေးတဲ့အချိန်ပိုင်းနဲ့ကိုက်ညီတဲ့ရ
ตาหาตุเล่อำมันเออทีนี้ก็แท้ๆปัญญาแท้ตินนันดาอเหมี่ยวอเหมียวอัตถะสิสีบีเส้นตัดถ่าได้นี้ผิดเลยบ่เนาะไอ้ทีนี้อ่ะมันล่ะอำมันมูลาสุดาบ่เนาะมวยใหญ่นี่กูอำมันได้ติติจาๆตีวีซาจองตาฤดูยวยปิ๊อตู้เยมวยใหญ่นี่กูซอๆก็หลุเวมะเนปายญะนี่บายซะเพียงเมยปิ๊อเปลี่ยนตั้วเกะล่ะหา จองดาวองเตนันดาวองบ่เนาะยาชีพี่มันกันเกเรหลุสุเลยบ่เนาะแต่จอมรู้เตนันดาริยาแลอะหมายีเปียวชินญาเรตูรุหาดีนี้กูบ่เนาะตึกใจปิ๊อปีวาสิทธิ์จีนะมุเลยาเกยาเรหลุสุเลยบ่เนาะเออแล้วซอซอว่าเปียวเกเรอัสโซโลจีไรเตอร์ဆိုတဲ့แมกซินเนี่ยมาสุลุษิญเลยเว้ยบ่เนาะอะดิโลเมลาเรตูริกูลูไม่เมียนยาเว้ยเนี่ยบ่เนาะอะหมายีผีสุปีเกเรบ่เนาะ ဒါကြောင့်မလို့ဒီနည်းကိုကျင့်သုံးကြပါလို့တိုက်တွန်းရှင်တယ်လို့ဆိုရပါတော့။မွေးချိန်ကိုလက်တွေ့ချိန်ကြီးရနဲ့ပတ်သက်ပြီးတော့နမူနာတင်ကန်းစာလေးတွေကိုတော့နောက်တစ်ခန်းမှာဆက်ပြီးတော့ပြောပြတော့မှာဖြစ်တယ်ပေါ့နော်။အားလုံးကိုကျေးဇူးတင်ပါတယ်။